မင်္ဂလာပါခင်ဗျာ BBC မြန်မာပိုင်းနောက်ဆုံးအသတင်းတွေနဲ့စိတ်ဝင်စားဖွယ်အစီအစဉ်တွေကိုလည်းနေမျိုးကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်ထားပါခင်ဗျာအမေရိကန်တရုတ်ယုံတင်စစ်ကိုအီရန်ဘက်ကပြစ်ချခဲ့တာကိုပြန်လည်တုံ့ပြန်တဲ့အနေနဲ့အီရန်ကိုလေကြောင်းကနေတိုက်ခိုက်ဖို့ဒမနာထရန်ကညွန်ကြားခဲ့ပြီးနောက်ပိုင်းမှာပြန်ရုပ်သိမ်းခဲ့ပါတယ်တရုတ်ဒမနာရှီဂျင်းပင်ရဲ့နှေးကြမြောက်ကိုရီးယားခီးစဉ်ဒီကနေ့မှာအဆုံးသတ်လိုက်ပါပြီနိုင်ငံခြားဆက်ဆံရေးကိုဘသူခွဲခွဲတိုးမကွဲဘူးလို့မြောက်ကိုရီးယားကောင်ဆောင်ကင်ဂျွန်အွန်းကပြောပါတယ်ဘဝေးကုမ္ပဏီဟာသူတို့ထုတ်ကုန်ပစ္စည်းတွေကိုရှော့ထုတ်ဖို့ပြင်ဆင်နေပါတယ်ဒီကြောင့်ပါဝင်တပတ်တွင်းနည်းပညာသတင်းတွေကိုလည်း click စီစဉ်မှာယူဆကြမှာပါခင်ဗျာအမေရိကန်ရဲ့စောင့်ကြည့်ရေးဒရုန်းယာဉ်တစ်စီးကိုအီရန်ဘက်ကပစ်ချခဲ့တာကိုပြန်လည်တုံ့ပြန်တဲ့အနေနဲ့အီရန်ကိုလေကြောင်းကနေတိုက်ခတ်ဖို့သမ္မတဒိုနယ်ထရန့်ကမနေ့ကြာသပတေးနေ့ကညွှန်ကြားခဲ့တယ်လို့အမေရိကန်အာဏာပိုင်တွေကပြောပါတယ်။ဒါပေမဲ့မပြစ်လွတ်ဖို့နောက်ပိုင်းမှာဆုံးဖြတ်ခဲ့တယ်လို့လည်းဆိုပါတယ်။ပင်လယ်ကွေ့ဒေသနဲ့အဲ့ဒီအနီးတစ်ဝိုက်ကရေပိုင်နက်ထဲမှာအီရန်ထိန်းချုပ်ထားတဲ့လေပိုင်နက်အတွင်းအမေရိကန်မှာမှတ်ပုံတင်ထားတဲ့လေယာဉ်တွေအားလုံးမပြန့်တန်းကြဖို့အမေရိကန်ကကန့်သတ်ထားလိုက်ပါပြီ။ဒါကတော့အီရန်စစ်တပ်ကထုတ်ပြန်ထားတဲ့အမေရိကန်ဒရုန်းယာဉ်ကိုသူတို့မစ်ဆိုင်းတုံးချီနဲ့ပစ်ချလိုက်တဲ့ရုပ်ပုံတွေပါဒီတိုက်ခိုက်မှုနဲ့ပတ်သက်လို့နိုင်ငံခြားသဘောထားကွဲပြားမှုတွေလည်းရှိနေပါတယ်အီရန်ဘက်ကတော့ဒီဒရုန်းယာဉ်ဟာသူတို့လေပိုင်နက်ထဲမှာကျူးကျော်ဝင်ရောက်လာတာလို့ပစ်ချခဲ့တာလို့ပြောနေပါတယ်အမေရိကန်ဘက်ကတော့နိုင်ငံတကာလေပိုင်နက်ထဲမှာပစ်ချခံခဲ့ရတာလို့ဆိုနေပါတယ်ဒါကြောင့်လည်းအီရန်ကိုလေကြောင်းကနေတိုက်ခတ်ဖို့သမ္မတထရန့်ကအမိန့်ပေးခဲ့ပါတယ်အီရန်ဘက်ကလည်းအမေရိကန်ရဲ့ရန်လိုမှုကျူးကျော်ရန်စမှုတွေကိုသတိပေးထားပါတယ်ဒီကိစ္စနဲ့ပတ်သက်လို့ BBC Washington သတင်းတောက် Chris Bagler ကအခုလိုသုံးသပ်ပါတယ် I think there's a pressure in Washington to really try and de-escalate တင်းမာမှုကိုအတက်နိုင်ဆုံးရှော့ချဖို့အမေရိကန်အစိုးရမှ PR တွေရှိနေပါတယ်ဒီလိုရှော့ချဖို့သမ္မတနဲ့ Congress ဘက်ကပြောနေတာပါအီရန်ဘက်ကတော့သူတို့မပြောပါဘူးသူတို့ကဒရုန်းကိုတရှိုးလုပ်တယ်လို့သတ်မှတ်ပြီးတမင်ပစ်ချလိုက်တာလို့အမေရိကန်အစိုးရအဖွဲ့တွေကယူဆနေသူတွေလည်းရှိပါတယ်ဒါကြောင့်အီရန်ပေါ်တင်းတင်းမာမာကင်တွယ်စေချင်ပါတယ်လောလောဆယ်မှာ Trump ကတော့ဒီလိုလုပ်မဲ့ပုံမပေါ်ပါဘူးအခုဒီတော့နိုင်ငံဘက်ကကွဲပြားတဲ့အမြင်တွေကိုဆက်ကြားနေရအောင်ပါပါBut we are going to continue to get these two different messages from the two different countries. အခုတော့ထိုင်တန်းရောက်သတင်းချုပ်ကိုဆက်ပြီးရှင်းစားကြတာပါခင်ဗျာ။ဆန္ဒပြသမားထောင်နေချီဟာဟောင်ကောင်စစ်တပ်ဌာနချုပ်ရှေ့မှာစူဝေးဆန္ဒပြနေကြပါတယ်။ဒါဟာတရုတ်နိုင်ငံစီတရားခံလွှဲပြောင်းပွဲရေးအငင်းပွားပွဲဥပဒေကြမ်းနဲ့ပတ်သက်လို့လက်တလောဆန္ဒပြတောင်းဆိုမှုကြီးနဲ့ဖြစ်ပါတယ်။ဒီဥပဒေကြမ်းကိုပြီးခဲ့တဲ့သတင်းပတ်ကရက်ဆိုင်ထားခဲ့ပေမဲ့အပီးတိုင်းရုတ်သိမ်းပေးဖို့ဆန္ဒပြသမားတွေကလိုလားနေကြတာပါ။နောက်ပြီးခဲ့တဲ့သတင်းဘက်ကဆန္ဒပြပွဲတွေအတွင်းဖမ်းဆီးထားတဲ့သူတွေကိုပြန်လွှတ်ပေးဖို့ကိုလည်းတောင်းဆိုနေကြပါတယ်။အိန္ဒိယနိုင်ငံမြောက်ပိုင်းဟီမာချာပရာဒေ့ရှ်ပြည်နယ်မှာခီးတဲ့တင်ဘတ်စကားတစ်စီးကြောက်ထဲထိုးကျခဲ့လို့လူပေါင်း40ကျော်သေဆုံးခဲ့ပါတယ်။အဲ့ဒီထဲကအများစုဟာကလေးနဲ့မျိုးသမီးတွေဖြစ်မယ်လို့ယူဆပါတယ်။ဘတ်စကားဟာအကွေးတစ်ခုမှလမ်းချော်ပြီးအခုလိုတိမ်းမောက်ခဲ့တာပါ။လူဒါဇင်နဲ့ချီလဲတန်ရာရခဲ့တယ်လို့အာနာပနီကပြောနေပါတယ်။ကားပေါ်ပါသွားတဲ့ခီးတဲ့60ကျော်တဲ့ကတချို့ဟာကားခါမိုးပေါ်မှာလိုက်ပါစီးနေခဲ့ကြတာလည်းဖြစ်ပါတယ်။မနေ့ကြာသပတေးညကဂျော်ဂျီယာလွှတ်တော်ကိုဝင်ရောက်စီးနှင်းမှုစူးစမ်းခဲ့ကြတဲ့ဆန္ဒပြသမားတွေနဲ့ရဲတပ်ဖွဲ့ကြားရုံရင်းဆန်ကဖြစ်ခဲ့လို့လူ240ကျော်ထိခိုက်တန်ရာရခဲ့ပါတယ်။လွှတ်တော်ဥက္ကဋ္ဌရာဒုကိုရုရှားလွှတ်တော်ကိုယ်စားလှတူကရယူခဲ့တဲ့အတွက်ဆန္ဒပြသမားတွေကဒေါသပုံထနေကြတာပါ2008ခုနှစ်စစ်ပွဲနောက်ပိုင်းဂျော်ဂျီယာမှာရုရှားစန့်ကျင်ရေးသဘောထားတွေဆက်လက်မြင့်တက်နေစေဖြစ်ပါတယ်အမေရိကန်ပြည်ထောင်စုဖီလာဒယ်ဖီးယားမြို့ကရင်းနှီးချက်ဆက်ယုံတစ်ခုမှာမိအကြီးကျယ်လောင်ကျွမ်းနေပါတယ်ပျက်စီးဆုံးရှုံးမှုပမာဏကိုတော့လောလောဆယ်မသိရသေးပါဘူးပောက်ကွဲတံတွေနဲ့အနီးတစ်ဝိုက်ကဒေသခံတွေမြင်နေကြနေရပါတယ်အခုချိန်ထိခိုက်တိုင်ရန်ရသူစင်းနဲ့မိပါကြောင့်လောင်ကျွမ်းခဲ့လဲဆိုတဲ့အကြောင်းရင်းကိုမသိရသေးပါဘူးအကူအညီထောက်ပံ့တွေကိုတလွဲအသုံးပြုနေတာကြောင့်ဆိုပြီးယမင်နိုင်ငံတွင်းကဟူသီသဘုံတွေထိန်းချုပ်ထားတဲ့နေရာတချို့မှာ WFP ကမ္ဘာ့စားနပ်ရိက္ခာအစီအစဉ်ကအကူအညီအစိတ်ပိုင်းတချို့ကိုရပ်ဆိုင်းလိုက်ပါတယ်တာဝန်ရှိသူတွေရဲ့လက်စားမှုကြောင့်စားတောက်တွေအကူအညီတွေလူဝဲနေသူတွေစီမရောက်ဖြစ်နေတာကိုဟူသီတပုံတွေဘက်ကတားဆီးနိုင်ခြင်းမရှိဘူးဆိုရင်အကူအညီတွေပေးဖို့နေရာကိုကန့်သက်သွားမယ်လို့လည်း WFP က3B ပြောဆိုခဲ့ပြီးဖြစ်ပါတယ်ခင်ဗျာ
မြောက်ကိုရီးယားနဲ့တရုတ်နိုင်ငံကြားခိုင်မြဲတဲ့ဆက်ဆံရေးကိုဘယ်သူမှလာခွဲလို့မရဘူးလို့မြောက်ကိုရီးယားကောင်ဆောင်ကင်ဂျွန်အွန်းကပြောပါတယ်။တရုတ်သမ္မတရှီဂျင်းပင်ဟာလာမယ့်သတင်းပတ်ဂျပန်နိုင်ငံမှာကျင်းပမဲ့ G20 ဆက်မှုထိပ်သီးနိုင်ငံ20များအစည်းအဝေးမှာသမ္မတဒေါ်နယ်ထရန့်နဲ့မတွေ့ဆုံခင်မြောက်ကိုရီးယားနိုင်ငံကိုနှစ်ရက်ကြာခီးစဉ်ဖြစ်ရောက်ရှိနေရပါ။ဒါဟာနှစ်ပေါင်း14နှစ်အတွင်းမြောက်ကိုရီးယားကိုလာရောက်တဲ့ပထမဆုံးတရုတ်ကောင်ဆောင်လည်းဖြစ်ပါတယ်။ကိုအောင်သွင်းကစက်ပြောပြမှာပါ။ဒါကတော့တရုတ်သမ္မတကိုပျုံယမ်းကခန်းခန်းနာနာကြိုဆုံနေတဲ့မြင်ကွင်းမှာခေါင်းဆောင်တွေကဝင်လာတဲ့အချိန်မှာလဲလူသိန်းနဲ့ချီကကြွေးကြော်တန်းနေဟစ်ကြွေးပြီးကြိုဆုံခဲ့ကြပါတယ်။နှစ်နိုင်ငံကြားမှာရှိနေတဲ့မဟာမိတ်ဆက်ဆံရေးကအခက်အခဲတွေရှိခဲ့ပေမဲ့ဒီနေ့မှာတော့အဲ့ဒါတွေကိုမတွေ့ရပါဘူး။ဒီခေါင်းဆောင်တွေအလုံးလှုပ်ချနေတဲ့ကိစ္စကအမေရိကန်သမ္မတဒေါ်နယ်ထရန့်နဲ့တွေ့ဆုံညီနမ်းမှုတွေလုပ်ဖို့တည်တည်ကြာကြာပြင်ဆင်ထားဖို့ပါ။ပြီးတော့သူတို့နှစ်ယောက်ဒီလိုတွေ့ဆုံတာကိုအမေရိကန်ကစောင့်ကြည့်နေလိမ့်မယ်လို့လဲယုံကြည်ထားကြပါတယ်ဒီလိုဩဇာကြီးရဲ့မဟာမိတ်မျိုးတွေရှိတယ်ဆိုတာကိုလည်းဒေါ်နယ်ထရန့်ကိုကင်ဂျုံအွန်းကသိစေချင်နေတာပါအလားတူတရုတ်သမ္မတရှီဂျင်ပင်ကလည်းမြောက်ကိုရီးယားကိုနျူကလ িয়ার လက်နက်တွေဆွန့်လွှတ်ဖို့သူစ조사စီးယုံနေတယ်ဆိုတာကိုပြကျင်နေပါတယ်အဲ့ဒီချက်ကိုအမေရိကန်နဲ့ကုန်သွယ်ရေးဆွေးနွေးမှုမှာတွန်းအားဖြင့်သူကတုံးချင်တုံးလာနိုင်ပါတယ်两国最高领导人两党两国最高领导人会主要就အထူးသဖြင့်ဒီကာလဟာတရုတ်နဲ့မြောက်ကိုရီးယားနှစ်နိုင်ငံကြားတန်တမန်ဆက်ဆံရေးတိစောက်ခဲ့တဲ့နှစ်80ပြည့်တဲ့အချိန်မှာအဲဒါကြောင့်နှစ်80အတွင်းသူတို့ကြုံခဲ့ရတဲ့တန်တမန်ရေးဖြစ်ပေါ်တိုးတက်မှုတွေကိုနှစ်ဖက်စလုံးကပြန်လည်လာသုံးသပ်ကြပါလိမ့်မယ်။ပြီးတော့ဒီခေတ်ကာလမှာကြုံလာရမယ့်နှစ်နိုင်ငံစလုံးအတွက်လမ်းကြောင်းအစ်ကိုလည်းသတ်မှတ်ပြဋ္ဌာန်းကြပါလိမ့်မယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလမှာဘာသဘောတူညီမှုမှမရဘဲပြီးဆုံးခဲ့တဲ့ဟနွိုင်းထိပ်သီးဆွေးနွေးပွဲပြီးအမေရိကန်နဲ့မြောက်ကိုရီးယားဆက်ဆံရေးဟာခက်တန်းတန်းပြန်ဖြစ်လာခဲ့ပါတယ်။အဲဒါနဲ့ပတ်သက်လို့ကိုရီးယားကျွန်းဆွယ်ကတင်းမာမှုတွေပျောက်ကွယ်သွားအောင်သူစ조사ခဲ့ပေမယ့်အပေါင်းလက္ခဏာဆောင်တဲ့ရက်လက်ပြန်မရခဲ့ဘူးလို့ကင်ဂျုံအုံးကတရုတ်ဆိုအပိုင်းမီဒီယာကိုထုတ်ပြောခဲ့ပါတယ်ဘလို့ပဲဖြစ်ဖြစ်နိုင်ငံတကာကစောင့်ကြည့်နေတဲ့သူတို့ရဲ့တွေ့ဆုံမှုဟာနှစ်ဖက်လုံးအတွက်အကျိုးမြတ်တွေရှိနိုင်ပါတယ်ဒါပေမဲ့နောက်တစ်ပတ်မှာရှီကျင်းပင်နဲ့ဒေါ်နယ်ထရန့်တွေ့ရင်အမေရိကန်ဘက်ကဘာပြောမလဲဆိုတာကိုတော့နှစ်ဖက်လုံးကစိတ်ဝင်စားစောင့်ကြည့်နေကြပါတယ်ကျွန်တော်အောင်သွင်းပါတချိန်ကရန်သူခုတော့ချစ်သူတွေဖြစ်သွားကြသူတွေအကြောင်းအခုကြည့်ကြရအောင်ပါနှစ်သုံးဆယ်ကြာဖြစ်ခဲ့တဲ့သီးလင်ကပြည်တွင်းစင်ပါရိုရှမန်နဲ့ဂါရီတို့နှစ်ဦးဟာတစ်ဖက်နဲ့တစ်ဖက်ရန်သူတွေပါဒါပေမဲ့စစ်ကြီးပြည်လို့၅နှစ်ကြာမှာဂါရီကနိုင်ငံတွင်းလုံခြုံရေးဌာနမှာတာဝန်ထမ်းဆောင်ခဲ့ရပါတယ်အဲ့ဒီအချိန်မှာပဲအနာဘန်နီရဲ့စိုက်ပျိုးမွေးမြူရေးချက်မှာအလုပ်လုပ်နေတဲ့ရိုရှမန်ကိုတွေ့ပြီးတော့သူတို့နှစ်ဦးချစ်ကျွမ်းဝင်သွားပါတယ်အခုတော့သူတို့နှစ်ဦးစီမှာသာသမီရတနာလေးတဦးတောင်ထွန်းကားနေပါပြီကိုထွေးကပြောပြမှာပါ။မဟုတ်တဲ့ဧကလူသားမှုတော့အဲ့ဒီချိန်တော့ကျွန်တော်သတိလင်္ကာတပ်ဖွဲ့မှာတာဝန်ထမ်းဆောင်နေပါတယ်။ကျွန်တော်မိမကတမီလ်အီလမ်တမီလ်ချာတို့မြောက်ရေးတပ်ဖွဲ့ LTTE ကပါကျွန်တော်တို့ကရန်သူတွေပါ။အခုတော့ကျွန်တော်တို့ပျော်ရွှင်တဲ့မိသားစုဝင်တွေဖြစ်နေကြပါပြီ။ရုရှန်ဂျေယာတီလာနဲ့ဂိုရီမာလာတို့ကချစ်ကျွမ်းဝင်ခဲ့ကြပါတယ်။ရုရှန်ကဆင်ဟာလီ၊ဂိုရီကတမီလူမျိုးဖြစ်ပါတယ်။2009ခုနှစ်ကအဆုံးသတ်ခဲ့တဲ့ပြည်တွင်းစစ်ကာလကဂိုရီကတမီချာကလေးစစ်သားဖြစ်ခဲ့ပါတယ်။လုံးရဲစနေကသူတို့တွေရန်သူတွေဖြစ်ခဲ့ပါလေအခုတော့သူတို့မှတမီကလေးတူထွန်းကားခဲ့ပါပြီ My name is Vaune Director Periculum Huagaba LTTE ဆိုတဲ့သဘောအဖွဲ့နာမည်ထက်ချားဆိုတဲ့စကားလုံးကိုပို့သိပါတယ်ရန်သူတွေဖြစ်နေလို့ကျွန်တော်စိတ်ထဲမှာကတိကအောင်ဖြစ်မိတယ်ကပီတီကိုလဲဝါမှာကားကိုဘုံခွဲပြီးရက်သားတွေကိုတတ်တော့ကျွန်တော်ဒေါသဖြစ်မိတယ် Single ay tika ma kata galat na da ဆင်ဟာလီတွေကိုမမြင်ဘူးသလိုစကားလည်းမပြောဘူးပါဘူးသူတို့ကလူစုတွေဖြစ်ပြီးကျမတို့ကိုတတ်မယ်လို့ထင်တယ်လူထောင်နဲ့ချီပြောက်ဆုံးနေတဲ့အထက်မှာဂိုရီအကူကလည်းတယောက်ပါဝင်ဖြစ်ပါတယ်အကူကိုလိတ်ရှာရင်သူ့ကိုတမိချားတွေဖမ်းဆီးပြီးစစ်သားအဖြစ်လေ့ကျင့်ပေးခဲ့တာပါ။သဘာတတရာကန်ဘဲအိယာအင်းနမဒနန်တိခေလာ။သူအသက်ရှင်နေသလားမရှင်တော်ဘူးလားဆိုတာအခုထိမသိပါဘူး။တကယ်လို့ဖျားသခင်ကဘာလိုချင်တယ်လဲလို့မေးရင်အကူကလွဲပြီးတခြားဘာမှမလိုချင်ဘူးလို့ပြောမှာပါ။အကူမဲရနာနံအရဘဒီဆေဂါရီဒါကိုတိတာဒါကတိုင်နေ။အပယာယာမဲရနာခေလာ။ပြည်တွင်းစစ်အပီမှာဂိုရီကိုပြန်လည်ထူထောင်ရေးစခန်းကိုပို့ဆောင်ပေးခဲ့ပါတယ်။ဒီနောက်2014ခုနှစ်မှာရုရှန်နဲ့လက်ထပ်ခဲ့တာပါ။အခုတော့တမီလေးတယောက်ထွန်ကားခဲ့ပြီးဘာသာယဉ်ကျေးမှုပေါင်းစုံနဲ့ပတ်ဝန်းကျင်မှာပြုစုပြောထောင်ပေးနေပါတယ်။မေယာဘဂျင်္ဂလိုင်းစကူလေကိုတာနီဝါရမဒမ်ပါဆလျာကတမီကိုတမီလ်ဘာသာသင်ပေးပါတယ်။ဆင်ဟာလီကျောင်းကိုပို့ပါတယ်။
တနင်္ဂနွေနေ့တိုင်းဖွင့်တဲ့ဗုဒ္ဓဘာသာကျောင်းကိုပို့ပါတယ်။ဟိန္ဒူနဲ့ဗုဒ္ဓဘာသာဘုရားကျောင်းတွေကိုကျမတို့သွားပါတယ်။ဒါကတကယ်တော့ဘာမှမဟုတ်ပါဘူး။အပိဒေနာကရန်နဲ Facebook ကုမ္ပဏီဟာ digital ငွေကြေးသုံးဖို့ပြင်နေပါပြီ။တခါ Facebook ရဲ့ live effect တစ်ခုကြောင့်အစိုးရသတင်းစာရှင်းလင်းပွဲတစ်ခု online မှာအတော်လေးလှူပြောများနေပါတယ်။ဒီလိုတစ်ပတ်အတွင်းဒီထွန်စမ်းသစ်မှုတွေကိုတော့ click စီစဉ်ပါကိုသိမ့်မြက်ကစူးစီးပြောပြပေးမှာပါ။ဒီဂျစ်တယ်ငွေကြေး Libra ကိုလာမယ့်နှစ်မှာစတင်အသုံးပြုမယ်လို့ Facebook ကကြေညာပါတယ်။ Smartphone တွေကနေတဆင့် Libra ကိုအသုံးပြုပြီးကမ္ဘာတဝန်းငွေပေးချေမှုတွေကိုလှုပ်ဆောင်နိုင်မှာဖြစ်ပါတယ်။ဒီလိုလုပ်တာဟာဘဏ်အကောင့်မရှိတဲ့လူ 1.8 ဘီလီယံကိုအထောက်အကူပြုမယ်လို့ Facebook ကဆိုပါတယ်။ဒါပေမဲ့ငွေကြေးခဝါချတာနဲ့ပုံကိုယ်ရေးလုံခြုံမှုအတွက်စိုးရိမ်စရာရှိတယ်လို့ဝေဖန်သူတွေကထောက်ပြနေကြပါတယ်။ဒါကဖုန်းရောင်းချတဲ့ပမာဏ40ရာခိုင်နှုန်းရော့ကျသွားတယ်လို့ Huawei တီထောင်သူကပြောပါတယ်။အခုတော့ထုတ်လုပ်မှုလျှော့ချဖို့စီစဉ်နေတယ်လို့ဆိုပါတယ်။လုံခြုံရေးအကြောင်းပြချက်နဲ့ Huawei ကုမ္ပဏီနဲ့ကုန်သွယ်မှုတွေကိုအမေရိကန်အစိုးရကတားမြစ်ခဲ့ပြီးကုမ္ပဏီကိုအမိပြက်စင်းသွင်းခဲ့ပါတယ်။ Huawei ဘက်ကတော့တရုတ်အစိုးရနဲ့ပတ်သက်မှုမရှိဘူးလို့ပြောပါတယ်။ကမ္ဘာပေါ်မှာအကြီးဆုံးကွန်ပျူတာတွေဟာတရုတ်နိုင်ငံမှာအများဆုံးရှိနေပါတယ်။အမေရိကန်မှာတော့ကမ္ဘာပေါ်မှာစွမ်းအားအမြင့်ဆုံးကွန်ပျူတာနှလုံးရှိပါတယ်။အဲ့ဒီထက်ကွန်ပျူတာတစ်လုံးကတစ်စက္ကန့်ကို200 quadrillion တွက်ချက်နိုင်ပါတယ်။ဒီကွန်ပျူတာကို jet engine design ဖန်တီးတာကနေမိုးလေဝသခန့်မှန်းတာအထိအသုံးပြုပါတယ်။ပါကစ္စတန်နိုင်ငံရဲ့လောကမှာဆိုရှယ်မီဒီယာကြောင့်ကမောက်ကမတစ်ခုဖြစ်ခဲ့ပါတယ်။ဝန်ကြီးတူရဲ့သတင်းစာရှင်းလင်းပွဲတစ်ခုကို live လွှင့်ခဲ့ရမှာမမျှော်လင့်မဲ့ကင်မရာမှာပါတဲ့ video effect တစ်ခုကိုနှိပ်မိပြီးဝန်ကြီးရဲ့ခေါင်းပေါ်မှာကြောင်နှွေးရဲ့မျက်နှာမှာနှကမ်းမွေးပုံတွေပေါ်လာပါတယ်။ဒီ video ကကဘာတဝန်းကိုပြန့်နှံ့သွားပါတယ်။လူသဘာဝအရအမှားယွင်းဖြစ်သွားတာလို့တာဝန်ရှိသူတွေကပြောပါတယ်။လာရူဖြစ်ရက်တွေနောက်မှရှောင်ရှားနိုင်မှုလိုအပ်တဲ့အရေးယူမှုတွေလှုပ်ဆောင်သွားဖို့ရှိနေပါတယ်။ဒီကနေ့ဟာနိုင်ငံတကာယောဂနေ့ပါဒီတော့ကမ္ဘာတဝန်းကယောဂချစ်သူတွေဒီနေ့ကိုဘယ်လိုဆင်းနေနေကြပါသလဲအိန္ဒိယနိုင်ငံမှာတော့ပူပြင်းလွန်းတဲ့ရာသီကိုအန်တုပြီးလူပေါင်းတောင်းတဲ့ချီစူဝေးယောဂကျင့်နေကြပါပြီဒီထဲမှာဝန်ကြီးချုပ်နန္ဒရာမိုဒီလည်းပါဝါတယ်တခါစစ်တပ်ကတပ်သားတွေတောင်းယောဂကျင့်နေကြပါပြီကမ္ဘာမြောက်ချမ်းမှာတနစ်တာအတွင်းနေတာအရှိဆုံးဖြစ်တဲ့ဂျွန်လ21ရက်နေ့ကိုယောဂနေ့အဖြစ်ကုလသမဂ္ဂက2015ခုနှစ်ကသတ်မှတ်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာအခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးအတွက်ကျေးဇူးထူးတင်ပါတယ်ခင်ဗျာ BBC ပရိသတ်များနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးကိုယ်စိတ်နှပြကျန်းမာရှင်လန်းကြပါစေမင်္ဂလာညချမ်းဖြစ်ကြပါစေခင်ဗျာ